Sir, this is India. Igedo, kawan, kita tu budaya zaman ah, ini guru kita, baga tu nyai jibi, kita seharusnya guru, ini guru siapa pihari ma, meja, sini dibayar, pihari ke masyarakat apa tu ya? Luda, ujian apa tu? Di sana orang mahukan dari mian di mian. Tapi me, di sini juga juga. Di sana orang mahukan dari adu dana di sana. Acuh weyo mian maka. Tercari me di mian mian sabang. Dana tabata tanda jana. Bikai ludanya ha kisah alung pipi zongzire di dalam berpalaido. Dana tabata tanda jana. Bikai ludanya di kisah alung pipi zongzire. Lonia chukere dita, pipi zongbu ya anda, aludana da aloyiki lomadaku. Nami chanda sise kango oyu mayimama. Dana, tabada madana, dani na piya wasaya, onamani namani sasabi shiva. Dia tu dah nak biar dia jujur, tapi si sekarang kuasa saya dah tipis buka, biar. Kesan alam biru berhiji. Di nazar dia dah nak di tanah kuen, birazu memang negara tuan lupa. Dah nak tanah biru lupa, dah nak tanah biru apa surat. Sada dengan nadin biru naubain negara. Ujinya hudud, tadi wujud upah suruh konsel dek, apa ya? Saya si macam cakap dek, lengan ini cuma. Dengannya tadi nabi lewe duja dek. Dema duda kole kembali apa? Menjadi kole betul. Enak apa dah tadi kan kisah alu biru ya, luraga dana. Nezane daunan dita, tiada mana Buddha dalam nama yang dengi sunale orang itu jauh. Tetapi supaya dana yang mana dibi itu faham faham naga dita daunan dita itu kerana barang itu jauh. Era zaman itu, dalam desa mereka juga lupa dana lupa sini. Macam mana mereka kisah dia, macam busy. Ina dengan ini tahunan dita, aduh tuh bi naga dita, jom dek boh, bodoh ini, ina si jom boh tiada tungsi, ni apa, no? Jadi boh tiada tungsi banyak, tapi ina si dia khusus ni napa? Jangan tanda nabi lengan masak ini. Dengan yang jom jom jauh biru dira meminya itu di dia. Wida kaga bawa yang jom sah biru. Daga rode tu jom mencuri tuan dira biru. Wida kaga ni bawa wanda de. Ni nabi yang mampu wanda terasa mohon. Tapi uru daga rode syukuran dia biru. Wanah lukisan di dalamnya, dengan makan dan lipat, barulah dengan makan dan lirumi, lirumi itu mewujudkan milu di dalam usaha, kita harus. Tumbuh lele juga dah, dengan lirumi,
လေးပေါ်ရောင်ဖြင့်တောက်တော့ရွှေရောင်ဖြင့်တောက်ဖို့သူပြောတာသင်္ကန်းတွေလွှမ်းချုံတဲ့ကိုယ်တော်တွေမျိုးလုံးလက်ရှိအနာတောင်မြတ်လုံးလဲကလူလူလာတောက်ခေါရှောက်နှံ့နေတဲ့မျိုးနဲ့ရွှေရောင်တောက်ပြီဆိုပြီးတော့တပည့်တော်များဝမ်းသာတယ်လို့ဝိသကာရှောက်တယ်ဝိသကာရဲ့ပူဇာတပည့်တော်ကလည်းတောင်တန်းချောင်း140တရားဝန်ဆိုင်ကြောင့်သတင်းသမဲ့ဘာသာတော်ပေါင်း490နှစ်ပါးတို့ပါဒီတိုင်းပဲရှောက်ပါလေဗျာရှင်ဗျာတို့တွေပြမကဆင်းရဲတာမျိုးဒီလိုဒီလောက်ဘာသာနာမျိုးအလောက်ဘာထုတ်တော်မူကြတယ်ပြေကြတေသင်္ကန်းပါခန့်တော်လေတို့ပြင်လည်းပဲနေပြီးဟာအေးချမ်းပါပြီနေဒေယံယံဖြင့်ဘုံလွန်သောရွှေရောင်ကောက်နေတဲ့နေကြီးတစ်ခုဖြစ်ပြီးဆိုတဲ့အတွက်ကြောင့်လည်းအလောင်းဝမ်းရောက်ကြည်လို့ရပါပြီလို့အရှင်သာသာနှုတ်ဆက်တဲ့ကရှင်ပြရတဲ့ဘုံကြီးစုကိုပြီးရင်ဒီနှစ်ချက်လျှောက်နောက်တော့ဘာပြောမလဲဆိုလို့ရှိရင်မြတ်စွာဘုရားဘုရားဖြစ်ပြီးတော့ဒုံလာအချာပါရဏတိကမိဂရာကိုတောင်းစတဲ့တရားဟောတယ်တရားနာတဲ့ယဟန်၅ပါးပဲရှိဘိုးဘုရားဆရာတော်အဲ့ဒီမှာမြတ်စွာဘုရားဟောတဲ့သုတ်တံဘာသုတ်တံလို့အရှင်ဘုရားဟောပြီးပြောတော့ဘာသုတ်ဓမ္မစက္ကပဝုတ္တနာပါဠိဓမ္မစက္ကဆိုတာစက္ကဆိုတဲ့လားပါဠိဘုကစက္ကစက္ကဆိုစက္ကီပဝုတ္တနာဆိုလက်မောင်းဒီလိုနားမလည်ဘူးကြဘူးဘုရားတို့ပြိသာဓမ္မစက္ကီကိုလှဲ့ပြီးတော့စမောင်းဘိရောဟုတ်ပဲတည်းဒီမှာပြောတာကသရီမန်အဖရဒ်အန်လိုက်တမန်အော့ဖ်ဒီလော့ဒ်ဘုဒ္ဓါအဝါလော့ဒ်ဘုဒ္ဓါစတတ်တူတဲဒ်ကွီးန်အော့ဖ်ဒီဓမ္မအန်ဆာရနာထမိဂဒါယဆာရနာထဒါကရတွေကဆာရနာခေါ်ဆာရနာထဆိုတာသာရနာထလို့ပါဠိဖွင့်အဘိဓမ္မာကသာကောင်တို့ရဲ့အာကူရဘယင်ကမိတ်ထုတ်တာတဲ့ဘသူမှမသာကောင်မှမပြည့်နဲ့ငှဲ့လည်းမပြည့်နဲ့ငားလည်းမပန်းနဲ့ဘေသတ္တဝါကမှဘေသတ္တဝါကိုမှမသတ်နဲ့လို့အမိတ်ထုတ်တာတဲ့ဥယင်ကိုသာရနာထခေါ်နာကအဲ့လိုပြန်ဖြစ်လိုက်ရင်ဘယ်တော့ကောင်းမလဲဥရောဂျူရီဂျူရီကိုလှတဲ့ဓာတ်တွေကိုဂုံယူပြီးတော့ဒါကလူမျိုးများကရင်ပတ်မှာချိန်ထားကြတယ်။သာကောင်တွေရဲ့ဂျူများများခေါင်းဆောင်တဲ့ပုဂ္ဂိုလ်ဟာသာလူအကြီးအကဲဖြစ်အဲ့ဒါကြသာသနာ့ပြုလုပ်ငန်းဟာဘလောက်ကောင်းတယ်ဆို။အဲ့ဒီလိုလမ်းမကိုရှောင်နေတဲ့လူကောင်းကိုလမ်းမကိုပုတ်ပေးတာဟာဒါသာသနာ့အမောင်ပဲမှာစန္ဒဝါဝါရှုံးလဲနေတဲ့လူတွေကိုလည်းပဲအလင်းရောက်ပြီးတာသာသနာပြုအဲ့ဒါလေးတော့အလေးနဲ့ပတ်ပါဘုရားဘာသာဖြစ်သည်ဖြစ်စေမဖြစ်သည်လည်းနေရောဘုရားကတော့တန်းကောင်းနေတတ်ရမှာဂုံရှိတယ်ဆိုတဲ့စိတ်ဓာတ်တွေပြောင်းပေးလိုက်ပြောင်းပေးလိုက်မင်းတည်းချင်းရဲ့နော်ချင်းဘလို့ပြောင်းသွားပြီလေဒါလို့ဆိုရဲဘုရားဘာသာဆိုရဲဘယ်တော့မှပြုလို့ဒီကနေ့ပေါင်းမြောက်ဆရာလုံးကောင်းတဲ့ဒီတူတစ်ခုပါဒီတော့ပြန်ကောက်လိုက်ဓမ္မစက္ကပေါ်တယ်ဓမ္မဆိုတဲ့ဆေရဉာဏ်ကြီးကိုစလှဲ့တဲ့လုပ်ငန်းကိုဓမ္မစက္ကပေါ်တနာခေါ်ဘုရားဖြစ်ပြီးမှစပြိဋိဘာဇံတဲ့အဒီ50ခန်းနဲ့လှဲ့လိုက်တာအိန္ဒိယပြည်ကြီးရဲ့
မြောက်ပိုင်းအရှိပိုင်းနဲ့အလယ်ပိုင်းလေးပဲဘုရားရောက်မြောက်ပိုင်းအရှိမြောက်ပိုင်းအလယ်ပိုင်းတလောက်ပဲဘုရားရောက်အကျဲကြီးအိန္ဒိယပြည်ကြီးကဘုရားမရောက်တဲ့နေရာကြီးများအဲ့ဒီဓမ္မဆေရနေရာကြီးကိုဆက်လှဲ့တာကမောဂလိဗုဒ္ဓဒေသမထေရနဲ့ဒိဋ္ဌိဓမ္မအတော့ကမင်းတရားဘုရားပရိနိဗ္ဗာန်စံပေ136နှစ်မှာဆက်လက်ဆက်လက်တဲ့အိန္ဒိယပြည်ရဲ့အစွန်ဖျားနေအကုန်လုံးရောက်သွားဟောအနောက်ရောက်စီဆိုလို့ရှိရင်ပါကစ္စတန်ရောက်တယ်အာဖဂန်နစ္စတန်ရောက်တယ်တာဂျစ်ကစ္စတန်ရောက်တယ်ဥဇ်ဘေကစ္စတန်ရောက်တယ်တာဂ်မင်းနစ္စတန်ရောက်တယ်မြောက်ဘက်ဟိမန္တာတိဘက်ချိန်းသာရောက်သွားချိန်းသာဆိုတဲ့ဇလုံးကစိနရတ္ထကနေချိန်းသာဖြစ်စိနဆိုတာရှင်စည်းပြည်စည်းနဲ့အသက်မွေးတဲ့လူမျိုးကိုစိနလူမျိုးခေါ်ကျွေးဘကကဘာကျော်ပဲလေတိဝိယလုပ်တာအဲ့ဒီစိနဆိုတဲ့ပုဂ္ဂိုလ်အိန္ဒိယမှာဒီနေ့ဒီပတ်လုံးမှာကျိနဒီလိုပတ်တယ်ဒီဘောတွေကကျင်လူမျိုးခေါ်အဲ့ဒီကျိနဆိုတဲ့ဇလုံးကိုပါဠိကစိနအိန္ဒိယဗန်ကကျိနအဲ့ဒါကိုအင်္ဂလိပ်ကချိန်းနာလို့ဖတ်ပြတာအင်္ဂလိပ်ဆိုတဲ့ကောင်ကပါဠိတွေကိုဖြည့်ပြီးတော့ရှောက်ပတ်သွားတယ်အဲ့လိုဖြစ်ပါအဲ့တော့ပြောတာကဘာလဲလို့ဆိုတော့နှစ်ပေါင်း136နှစ်ဘုရားပရိနိဗ္ဗာန်စံပြီးတော့နောက်အဲ့ဒီမှာဒီဓမ္မဆေရနေရာကြီးကိုဆက်လှည့်သွားတာမောင်လီဗုဒ္ဓဒေသမတည်လဲအာသောကဘယင်းဗမာပြည်ဓမ္မစက်ကြီးလှည့်လိုက်တာသောနာဥဒ္ဒရာတို့ကစလိုက်တာဒီကနေ့ the whole country began Buddhist ဘုရားဘာသာနိုင်ငံတော်ကြီးဖြစ်သွားတယ်အဲ့ဒါတောင်တန်းသာသနာပြုဆရာတော်တွေရဲ့အလုပ်ဟာသေးသေးနဲ့အလုပ်မဟုတ်ညစာဘုရားလှည့်ခဲ့တဲ့ဓမ္မစက်က55နှစ်အိန္ဒိယပြည်အလယ်ပိုင်းမြောက်ပိုင်းနဲ့အရှေ့ပိုင်းကြီးအသောကမင်းမယားကြီးလှည့်လိုက်တဲ့ဓမ္မစက်ကသောင်းသိစီရှာတခွန်းဒီရက်ဒီမြောက်အဲ့ဒီဓမ္မစက်ကိုဒီကနေ့နာဂကတောင်တန်းဒေသကဆရာတော်တန်ခါတော်ဘာ50ကျော်လှည့်လေတော့လူကြနော်ဒီကနေ့ဒီမြတ်ကြီးကျယ်တဲ့ဘုရားဘာသာဇေဝကြီးကိုဒီကနေ့ဒီနေရာမှာချစ်ပါကိုရဒီဇေဝကြီးတယောက်လာကြတဲ့စကယ်တဲ့ဒေသကြီးရဲ့အကြီးကဲဖြစ်တဲ့ဝန်ကြီးချုပ်သာသနာ့ရေးဝန်ကြီးဌာနကဒုတိယဝန်ကြီးနေစားတဲ့တောင်တန်းဒေသပုံပြရေးဆောင်ရွက်တဲ့ဝန်ကြီးဌာနကဒုတိယဝန်ကြီးအားလုံးဒီပွဲကြီးမှာလိုက်လိုက်လဲလဲတက်ရောက်ပြီလာတက်ရောက်ပြီးတော့ကုသိုလ်အခွင့်အရေးရအောင်ယူတိုင်ကြတဲ့အတွက်အလုံးကိုယေရှုနဲ့တင်တယ်ဒုံနဲ့ပြုဒီတော့ဇဂါတလုံးထပ်ပြောပြီးတော့ဒီကုန်းချုပ်မယ်။မြတ်စွာဘုရားနှင်းလေတော့မူခဲ့တဲ့ဓမ္မစစ်ဒီအိန္ဒိယပြည်ရဲ့အလယ်ပိုင်းနဲ့အရှေ့ဘက်မြောက်ပိုင်းအသောကမေရိယာကြီးနှဲ့ခဲ့တဲ့ဓမ္မစစ်ဒီအိန္ဒိယပြည်ရဲ့အစွန်ပြားဒေသနဲ့အိန္ဒိယပြည်ရဲ့အနောက်မြောက်အမြောက်ဘက်အရှေ့တောင်ဒေသဒါပဲ။နာဂဒေသကိုမလဲ့နိုင်ခဲ့ဘူး။နဂတောင်းတဲ့သမှာဓမ္မဆေရနေရာကြီးကိုလှည့်လေတော်မူတဲ့တန်ခါတော်ကြီးဟာဒီကနေ့ဒီမှာဘုန်းကြီးဇေယျရထားတဲ့ကျောင်းပေါင်း136ကျောင်းမှာတန်ခါတော်ပေါင်းသံဃာပေါင်းဒီလက်ရှင်ပေါင်း490ဓမ္မနော်900နည်းနည်းပြီးတော့အပန်း900ခန့်ပေါ့ရှင်းပါမယ်လို့ဤမြတ်ကြီးကျယ်တဲ့ဓမ္မစက်ကိုမယက်နှမ်းအောင်လှည့်လည်တော်မူတဲ့သံဃာတော်ရှင်မြတ်တို့အားဒီကနေ့တပည့်တော်ကအနည်းအပါသူနိုင်တဲ့အတွက်ကြောင့်လူဝင်ရတာကိုတပည့်တော်ဝမ်းမြောက်ရှင်မြတ်တို့ရဲ့ဓမ္မစက်ကြီးမယက်မနှမ်းဓမ္မစက်ရန်နေရာကြီး The wheel of the truth ပေါ်Turning the successfully non-stop. Mayavana lele ro mune javadi sura dhamiro lili lene, sutao ne, taitone.
ဒီလိုဘုရားဘာသာစုဝေးတဲ့ပွဲကြီးခဲ့လို့ပြောရင်တော့မင်းလေးပါစုံတဲ့ပွဲပေါ့ဗျာတောင်တန်းဆရာတော်တွေရဲ့ဘုန်းကြီးတွေရဲ့ဒီလိုသာသနာပြုသံဃာတော်များရဲ့နည်းမီကံနော်မြို့ကအုပ်ချုပ်တဲ့ကြီးကဲတွေရဲ့နေပြည်တော်နဲ့ကိုယ်တိုင်ကိုယ်ပြီမှာအုပ်ချုပ်ကြတဲ့ဝန်ကြီးတွေရဲ့နော်ဝန်ကြီးချုပ်ရဲ့အမင်းလေးပါရှုံတဲ့ဖွဲ့ကိုနောက်နေ့ကလည်းပဲဒီလိုရာသီမျိုးမှာဒီအချိန်မှာဒီနေရာမှာဓာတ်တဲ့မြားပြတဲ့လူပွဲတစ်ခုလှုပ်ပြီးတော့ရှုံတွေးကြပါအောင်လို့လို့ပြောပြီးတော့ဘုန်းကြီးရဲ့တန်တော်စကားကိုဒီမှာဒီကုန်းချုပ်ပါတယ်ဗုဒ္ဓသာသနာရှေ့ရန်တရားကြီးမယမနာလေပတ်တော်ဘုရင်ကြပါစေကုန်သတည်းAh.